ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါးတစ်ပုဒ်ကတော့ကိုလာစုဝေရေးတဲ့စကိုင်းတိုင်းတွင် PDF တက်များပေါင်းစည်းနိုင်ပြီဆိုတဲ့သတင်းဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်။လက်ရှိစစ်ရေးသတင်းများအရစကိုင်းနဲ့ချင်းဒေသကြီးမှာစစ်တပ်ရဲ့ထိုးစစ်ဟာအကြဆုံးများစွာနဲ့တက်လန်သွားခဲ့ပြီဖြစ်တယ်လို့သိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဟာမြေပြင်မှာစစ်စွန့်ရေးပြေဝလှပါတယ်။စစ်တပ်ရဲ့လက်နက်အင်အားအပြည့်အစုံနဲ့တန်းတူရည်တူတိုက်ခိုက်လာနိုင်ပြီဖြစ်ပါတယ်။မေလ30နဲ့31ရက်နှစ်ရက်ကြာကျင်းပခဲ့တဲ့ညီလာခံအတွင်းစကိုင်းတိုင်းရဲ့တွင်းရှိပြည်သူ့ကာကွယ်ရေးတပ်ဖွဲ့190ဟာနိုင်ငံရေးဦးဆောင်အဖွဲ့တရက်ဖွဲ့စည်းရန်သဘောတူညီမှုရရှိသွားခဲ့တယ်လို့ AR သတင်းမှာဖော်ပြထားပါတယ်။ရင်အားမျိုးသားညီညွတ်ရေးအတိုင်းအမင်္ဂန်ကောင်စီမှရေးဆွဲထားတဲ့ Federal Democracy Brinian Saren နဲ့အညီစကိုင်းတိုင်းဒေသကြီးအတွက်အတိုင်းအမင်္ဂန်ကောင်စီကိုဖွဲ့စည်းနိုင်ခဲ့ခြင်းဖြစ်ပါတယ်။ထို့သောနှစ်ရက်ကြာညီလာခံကျင်းပနိုင်ခြင်း NUG ပြည်ထောင်စုဝန်ကြီးဘကိုးတိုင်းအတွင်ခရီးလက်လည်စစ်ဆေးနိုင်ခြင်းရန်ကုန်တိုင်းအတွက်စီးရေးစီမံချက်များရေးဆွဲနိုင်ခြင်းတို့ဟာပြည်တော်ဝင်ခရီးအတွက်လွန်စွာအရေးပါတဲ့ခြေလမ်းများဖြစ်လာခဲ့ပါလေစစ်တပ်ဟာထူထီတာများအတွင်စစ်ကြောင်းထိုးနေစဉ်အတွင်ဖျက်သန်းသွားခဲ့တဲ့ရွာများအားမိရှုခြင်းအမှုသာပြုနိုင်ပါတော့တယ်လူလူတရက်လုံးဟာလည်းစစ်ဖက်အောက်မှာကြုံပြုခံနေရတဲ့ဒုက္ခများမှအမြန်ဆုံးလွတ်မြောက်စွာလွတ်မြောက်ကြောင်းဖြစ်စေမဲ့တံပြန်ထိုးစစ်ကြီးစတင်လာမဲ့အရေးကိုမျှော်လင့်လာကြပြီဖြစ်ပါလေတပ်သားတွေများလည်းလုံလုံလောက်လောက်ထပ်မံဖြည့်တင်းနိုင်ခြင်းမရှိပဲလေတက်နဲ့ရေတက်စစ်မှုဒဏ်များကိုဖယ်ထုတ်ထားမယ်ဆိုကအကြံဖတ်စစ်တပ်ရဲ့အင်အားဟာ9000ခန့်သာရှိတော့တယ်လို့စီလီလာသုံးသက်သူများကတညီတညွတ်ထဲသဘောတူခဲ့ကြပါတယ်ထို့သူဘေးကျန်နိုင်ငံဖြစ်လာနေတဲ့အကြံဖတ်စစ်တပ်ဟာ PDF များလက်နက်များထောက်ပံ့နေတယ်လို့တန်တရာရှိနေတဲ့အဖွဲ့များကိုတွားရောက်တွစ်ဆုံခဲ့ခြင်းဖြစ်တော့လေမြေပြင်ချီနေနဲ့ကင်းကွာနေတဲ့လက်တွေ့မကြတဲ့အကြောင်းအရာများကိုဥတီလာလို့ပြက်ပြားသွားခဲ့ရပါလေ။မြောက်ပိုင်းအုပ်စုနဲ့ဆွေးနွေးပွဲအရာလည်းမထင်ပါဘူး။ယူနန်ပြည်နယ်နိုင်ငံသားရဲ့တာဝန်ခံကကမကထပြုတ်ပြီးမြောက်ပိုင်းမဟာမိတ်တိုင်းရင်သားလက်နက်ကင်၃ဘွဲ့နဲ့စစ်ကောင်စီကိုယ်စားလှယ်များရဲ့မိုင်းလာဆွေးနွေးပွဲဟာမိသည့်ရလက်များထွက်ပေါ်လာခြင်းမရှိဘဲစောစီးစွာပြီးဆုံးသွားခဲ့ပြီဖြစ်ပါလေ။အနာဒင်းဖွဲ့ကိုယ်စားလှယ်များဖြစ်တဲ့ရာပြည့်ဝင်းဘူရှိန်နဲ့ခင်းစောဦးတို့မှ၎င်းတို့စီစဉ်ထားတဲ့ရွေးကောက်ပွဲအားမြောက်ပိုင်းမဟာမိတ်အဖွဲ့မှထောက်ခံရန်စကားဆလာတော်လဲထိုကိစ္စကိုဆွေးနွေးရန်ပယ်ချခံခဲ့ရပါတယ်။အနာဒင်းဖွဲ့မှ၎င်းတို့အနာသိမ့်ခဲ့ခြင်းမဟုတ်ကြောင်းဥပဒေနဲ့အညီနိုင်ငံတာဝန်များလွှဲပြောင်းယူခဲ့ခြင်းဖြစ်ကြောင်းအချက်တရားကင်းမဲ့စွာပြောလာပြန်ပါတယ်။မီဒိုဘင်စူဇီတခါကအချောက်တိုက်ဘဝင်မြင့်တွေးကြည့်နေတဲ့စစ်ကောင်းဆောင်များဟာယခုခါတိုင်းနာလက်နက်ကင်အဖွဲ့များကိုလေပြည်ထူးချော့မော့နေရသည်မှာအထင်ရှားတွေ့လာရတဲ့ဖြစ်စဉ်ပဲဖြစ်ပါတယ်။တိုင်းနာလက်နက်ကင်အဖွဲ့များမှာ၎င်းတို့အနေဖြင့်စစ်တပ်ဘာပြောမီကိုနားထောင်ယုံတက်တက်ရောက်လာကြခြင်းဖြစ်တယ်လို့ဆိုပါတယ်။တော်ရခိုင်တပ်တော်အီမဖန်စီထားသူများပြန်လွတ်ပြီးမိုးချာမုန်တိုင်းတင်ပြည်သူများကယ်ဆယ်ရေးပစ္စည်းများလှင်မြန်စွာပြေးပို့နိုင်ရေးအတွက်ခရီးသွားလာခွင့်ကန့်သက်ထားမှုများရှော့ချပေးရေးများကိုတောင်းဆိုခဲ့ကြပါလေကုလဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့ဌာနကိုယ်စားလှယ်တီတွန်မစ်ထရာမာစစ်တွေမှနေ၍သတင်းထုတ်ပြန်ရမှာရခိုင်ချင်းမကွေးစကိုင်းနဲ့ကချင်ပြည်နယ်များမှာပြည်သူ 1.6 တန်းဟာရေးပေါ်ကယ်ဆယ်ရေးပစ္စည်းများအရေးတကြီးလိုအပ်နေပြီးတော့ကုလထောက်ပံ့မဲ့ရိတ်ခါများပုတ်တူးသွားနိုင်တဲ့အန္တရာယ်နဲ့ရင်ဆိုင်နေရပြီလို့ဆိုပါတယ်ကုလမှကယ်ဆယ်ရေးအထောက်ပံ့များကိုမိတို့မိဘုံဖြန့်ဖြူးမဲ့အစီအစဉ်နဲ့လမ်းကြောင်းများကိုတင်ပြထားတော်လဲအတည်ပြုချက်မရရှိသေးလို့ဆိုပါတယ်အကြံဖတ်စစ်တပ်ဟာ၎င်းတို့အပေါ်ကုလမှအရှော့ပီဆက်ဆံလာရန်ယခုအရေးဟုတရားခံအဖြစ်ဖန်တီးလိုပုံရှိနေတယ်လို့ယူဆရပါတယ်။ကုလကြီးညာချက်မှာနိုင်ငံတကာမှထိုကိစ္စအားအစောတလျင်အရေးယူဆောင်ရွက်ခြင်းမရှိလျင်လူမှုသည်မပြီးဆုံးနိုင်သောဒုက္ခတန်တရာကြီးမှာ
အမြဲလူတဝဲလဲလဲဖြစ်နေကြမယ်လို့လည်းသတိပေးထားပါလေစစ်တရားရခိုင်ပြည်နယ်အတွင်းထို့သို့ဖြစ်ပျက်နေမှုများကိုအခွင့်အရေးတရဖြစ်အသုံးချကလူလူကဆွဲဆောင်နိုင်ရန်ကြိုးစားဖို့စိတ်ကူးမရှိပဲ၎င်းတို့ရဲ့ဇယိုက်မှန်ဇယိုက်စိုးများကသာထုတ်ဖော်ပြသလာသည်ဖြင့်ရခိုင်တပ်တော်ကသာပို၍ယုံကြည်ကူးစားလာကြပါလေ၎င်းတို့သည်မိသူသောမူဝါဒများချမှတ်လာစေကာမူလူလူအတွက်ထဲသွင်းစဉ်းစားခြင်းမရှိပဲ၎င်းတို့ဖြစ်စေခြင်းသည်များကိုအတင်းကျပ်ဖန်တီးလာသောကြောင့်တနေ့တခြားကြာဆုံးလာခဲ့ရခြင်းလည်းဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်